Tamro Kawe Uzi Jo Yonsaya, Zia Dimune, Biduloto, Niama, Nayagere, Beyond the Changhaine, Pumyo Party, Okta Utan Teha, Ubrea, Damia Tare, Lumyo, Jambia, Meswegere, so be no democracy, Puejo, and a Rebecca, Beyond the Yokopwe, Komshima, Digni Kangwala, Tendulai Bare, Digangwala, Muna Padalu, Nibiro, Chi, Sight, Dialuto, Shinni, Tosudali, Yama, Lipas, Hoyama, Pibi, Pajau Kangwale, Surago, Gulu, Piaware. How Tiganero, Jamalo Ziadi Mune, Ma Pi Idulodo, Cosele, Udan Tego, Jamalo Ziadi Mune, Ma Udan Tio, Udan Tine, do Pidulodo, Cosele, Wiaushin Biane, Dauda Mosuigani Biro, or Cosaleza, Uta Tuo, Baby Jamalo, Udan Tego, to be down the Yoga where Yoma, Kangwalatin Gabar, or be down the Yong, be down the Yoga Welcome Machine Yongani Biro, Kangwala, Mabondi, and Namban, Nea, Listen Nine, Lakan Tabare. လောလောဆယ်တော့ကျွန်တော်တို့ကန်ကွက်လာတင်ထားတဲ့အစင်မှာရှိပါသေးတယ်။ကန်ကွက်တဲ့အခါမှာတော့ကျွန်တော်တို့ကဒီရွေးကောက်ဘွဲကာလာမှာဒီဦးတန်းသေးအပါဝင်ပေါ့နော်ဦးတန်းသေးကိုဟိုကိုယ်စားလှယ်ဖြစ်အောင်လိုလာတဲ့လူတွေရဲ့လှုပ်ဆောင်ချက်တွေကိုနေပတ်သက်ပြီးတော့ကျွန်တော်တို့အသေးစိတ်ကန်ကွက်လာမှာတင်တင်ပြီးတော့ကန်ကွက်လာတင်တင်ထားခြင်းဖြစ်ပါတယ်။လောလောဆယ်တော့ကျွန်တော်ဒီလောက်ပဲပြောလို့
ကျွန်တော်ကလူမျိုးနဲ့ဒီအတွက်ဖြစ်တဲ့ကျွန်တော်ဇနီးကျွန်တော်သားသမီးလာဒီလူတွေဟာဒီဝါရီတောင်ရံတဲ့လူတွေလားအခွင့်အရေးတွေမတရားယူထားတဲ့လူတွေလားဒီထဲမှာဘလို့သွေးမျိုးတွေပါနေတယ်လဲကလားတွေပါနေတယ်လားမြုပ်တွေပါနေတယ်လားတရားဖြစ်နော် ချာနိုင်ငံကြီးကဝီယောရာဖြစ်တယ်ကိုမျိုးတွေဘလောက်ပြောင်းအာမခံနိုင်တဲ့လူတွေဖြစ်တယ်ဒါလည်းပဲဒီထဲမှာအကုန်ကတ်တန်ပေါ်ပြတယ်ဖြစ်တော့ဒါဝန်ချုပ်ပြန်ကြပြရအောင်ဒါအခုဟလာဒီလိုမျိုးနဲ့လာပြီးတော့ဝိသက်တာကြပြိုင်နဲ့ချက်မှာကျွန်တော်ကျွန်တော်နဲ့ပတ်သက်လို့ကျွန်တော်တို့မဲ့လုပ်ပြီးကြောင်းရောကျွန်တော်အကြောင်းရောဒါအပိယူတင်မဲ့ပုံပေါ်များအနေနဲ့ဟောဆက်သွင်းပြီးတော့မြင်းများ ဆောင်ကမ်းလို့ရပါတယ်ပြည်သူ့လွတ်တော်ဆရာရွေးကောက်ပွဲဥပဒေမှာတော့လူမျိုးကိုဖြစ်စေကိုယ်ခွင့်ရပါတာကိုဖြစ်စေအကြောင်းပြုပြီးတော့မဲပေးဖို့လုံဆော်ရာဟာတရားမဲ့ပြုခြင်းမှုမြောက်တယ်လို့ပြဋ္ဌာန်းထားပါတယ်ဒီကန်ကွက်လွန်တဲ့ပတ်သက်လို့ဦးတန်းထည့်ရဲ့ရှင်ပြိုင်ဘက်ဖြစ်တဲ့ NRI ကိုယ်စားလှယ်လောင်းဒေါက်တာမိုးဆွေကိုရိုင်းကန်ကွက်မှာတော့မဟုတ်ပါဘူးသူ့ကိုယ်စားဇေယျသတိမြို့နယ်အနရီပါတီဥက္ကဋ္ဌဦးသက်ထွေးကိုကိုယ်စားလှယ်အဖြစ်လွှဲအပ်ထားတယ်လို့ဒေါက်တာမိုးဆွေကမြန်မာနိုင်ငံကိုပြောပါတယ်ဒေါက်တာမိုးဆွေကိုစားကန်ကွက်မဲ့ဦးသက်ထွေးကတော့အခုလိုပြောပါတယ် ကျွန်တော်ကဒီရွေးကောက်ပွဲဇေယျသတိမြို့နယ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်တဲ့အတွက်ကျွန်တော်တို့ကန့်ကွက်လာတင်တာပါကန့်ကွက်လာတင်ရတဲ့အကြောင်းကကျွန်တော်တို့ကဒီနယူးပြည်ရွေးကောက်ပွဲဥပဒေ66ခုဒီဥပဒေ66ခုရကျွန်တော်ကန့်ကွက်လာတင်တဲ့သဘောပါပဲတိတ်ထူးကြမရှိပါဘူးဒီရွေးကောက်ပွဲကာလအတွင်းမှာကျွန်တော်တို့မက်ဆက်စည်းရုံးမက်ဆက်နာရှင်တွေကိုမက်ဆက်စည်းရုံးနဲ့နေရာမှာပေါ့လေ
Anari Gozle Long Tota Muswiga Maya Langaronjo Kwane Shonin Geraba. Bigger than a town sanga we call boy Matani ya Shika boy Gangwala Mu Lizanga Mu Shigabare. Ari Tema Bikan Pio Bagani Naya Gozlego Gangwade and Mu Sakwo Mu Shibi to Muma and Nai Miyagebau. Bikan Pio Naya Gozle Bo and Naribaka Gangwade and Mugaro Kona Mu Shigebi Namu and Naribaka and Nayagebare. Come here.